มิลลาวาย everyone มิเฮ้ยมิท้องเสียใจเลยเพราะมองดูวิดีโอจะจบไปดีวิดีโอมาเนี่ยมารู้ต้องสุดท้ายเลยปะคงก้าวไปรอดีเต็มบ้าปะคงเนี่ยเฉยเต้นนี่แหละตรีงานคงจะจ้างเปลี่ยนบ่อารมณ์มีบริเชษมีด้วยสไตลิ่งไอเดียเลยนี่น่าเลยเยอะใช่ไหมล่ะเช่นมิเฮ้ยผมบอกอะไรมาสิสติยาเนี่ยมารู้มีอะไรดีบริไตผมไม่ใจบับลุเลยสับปะคงก้าวนี่แหละด้วยมิงคลีลุนเรนน้ามาเพียบูอยากจ้างเนี่ยดูเลยน้าเนี่ยเย็นเลยบ่อารมณ์มีเรียบเยอะเลยอามาดีกว่าว่ามาล่าเลยสวยสาวมุชีเลยสุบินเมจีนี่แหละโมเดลดีฟิทอเรียสซีเครตกับมิรันดาคานาโอมิแคมเบลนับรอแองเจลินาโจลีသူတို့တွေအားလုံးကဒီလိုဘော်ဒီတိုက်မျိုးရှိတာလေ။နောက်ပြီးတော့မြန်မာပြည်သက်ကဲ့အသေးဆိုရုပ်ရှင်သရုပ်ဆောင်မတ်တမုံမြင့်မတ်တမုံမြင့်ကလည်းအဲ့လိုဘော်ဒီတိုက်ပဲရှိတာ။အဲ့တော့အဓိကကပါလေ။အဲ့လိုဘော်ဒီတိုက်နဲ့လိုက်ဖက်တဲ့အဝတ်အစားကိုသာရွေးပြီးဝတ်နိုင်မယ်ဆိုရင်ဒီမော်ဒယ်လေးလိုပဲစတိုင်ကြကြလှလို့ရတာပေါ့နော်။ဒီဘော်ဒီရှိပ်ကခုနမေးရန်ရှင်းပြတဲ့အတိုင်းပဲပခုံးပိုင်းကကုန်းနဲ့တခါတည်း balance လုပ်ပြီးသားဖြစ်သွားတယ်။နောက်ထပ်ဒီခန္ဓာကိုယ်ရှိတဲ့ညီမတွေပိုဝစ်တင်တာကတော့ခစ်ပိုင်းမှာ design တွေပါတာပေါ့။ပါလို့ကြောင့်ဝစ်လိုက်ပြီဆိုရင်အဲ့နေရာကိုမျက်စိကချက်ချင်းတန်းရောက်တယ်။ design လေးကဆန်းနေတော့ပေါ့။ဒီလိုမျိုး top လေး။နောက်ပြီးတော့ဒီ office တွေပါတွေအတွက်ရုံးတက်ရမယ့်လူတွေပေါ့။သူတို့တွေအတွက်ရှက်အင်းကြီးဝစ်မယ်ဆိုရင်ပကုံးကားတဲ့လူတွေအတွက် column ကြီးကြီး column တိတိတတပါတဲ့ရှက်အင်းမျိုးလုံးဝရှောင်တယ်။အဲ့ဒီ column ကဒီပကုံးကားတာကိုပို့ပြီးတော့တိထားအောင်ပေါ့။အဲ့လိုမျိုးလုပ်စေတယ်။အဲ့ကြတော့ဘလို့မို့အတင်းတော်လဲရှက်အင်းကြီးဆိုဒီလို column မပါတာပေါ့။ column မပါဘဲနဲ့လေကရုံးပုံစံမျိုးရှက်လေးတွေပေါ့အဲ့လိုမျိုးမိမရှက်လေးတွေအဲ့လိုမျိုးရှက်အင်ကြီးလေးတွေကပိုတင့်တော်တယ်နောက်တစ်မျိုးကတော့ဒီလိုမျိုးလက်ကားသွားတဲ့အင်ကြီးမျိုးပေါ့ bell sleeve တွေအဲ့လိုမျိုး sleeve တွေကိုလည်းရှာပြီးဝတ်တင်တယ်သူတို့တွေကဘာလုပ်ပေးလဲဆိုတော့ဒီလက်ချလိုက်တဲ့အချိန်မှာအိမ်နာကားနေတဲ့အတွက်ခုနသေးနေတယ်လို့ဖြစ်တဲ့တင်ပါ့ကိုပေါ့အဲ့လိုမျိုးကြီးတဲ့အောင်ပုံစံမျိုးဖြစ်စေတယ်နောက်ပြီးအင်ကြီးရဲ့လက်အင်ကြီးရဲ့လက်ကလည်းဒီလိုအင်ကြီးမှာလက်နဲ့ခန္ဓာကိုယ်နဲ့တွဲနေတာပေါ့အဲ့လိုမျိုးတွဲနေတဲ့ဟာဘာလုပ်ပေးလဲဆိုတော့ဒီခုနပခုံးကိုတိတိတသားကြီးမဖြစ်စေဘဲနဲ့နည်းလေးလျှော့စေတယ်ကားနေတဲ့ပခုံးအဲကြောင့်မဒီလိုမျိုးလက်ပါတဲ့အင်ကြီးလေးလေအဲ့လေးလေညီမတို့ဝယ်ထားတဲ့နဲ့နောက်ပြီးပခုံးကားတဲ့လူတွေအတွက်အင်ကြီးလက်ပြတ်ဝတ်မယ်ဆိုရင်လေဒီလိုမျိုးအင်ကြီးလက်ပြတ်ပေါ့ကျိုးကတေးသေးလေးပါတယ်အဲ့လိုမျိုးအင်ကြီးလက်ပြတ်ဝတ်မယ်အစားလူမျိုးခက်ကြီးကြီးပေါ့ရုံးကလက်ပြတ်ပဲဒါပေမဲ့ပခုံးကပခုံးကိုမဖော်ထားတဲ့လက်ပြတ်မျိုးပေါ့အဲ့လိုမျိုးဝတ်တဲ့ဘာဖြစ်လို့လဲဆိုတော့မေဟံပြောပြတယ်ဒီလိုမျိုးအင်ကြီးအသေးဝတ်မယ်ဆိုရင်အော်တိတာစီလဲဆိုတော့ဒီအကျိုးလေးနှစ်ချောင်းကဘာလုပ်လဲဆိုတော့ငါရဲ့ပခုံးကဒီနေရာကနေစတယ်ဒီနေရာကိုဆုံးတယ်ဆိုအဲ့တိလာအဲ့လိုအမှတ်ကလေးနှစ်မှတ်မှတ်ထားပေးလိုက်တယ်လို့အဆမတ်နဲ့အဆုံးမှတ်အဲ့ကျပခုံးကားတဲ့လူဆိုရင်ပိုတိတာစီတယ်အဲ့ကားနေတဲ့ပခုံးဒီလိုမျိုးမှမကြအဲ့လိုမဟုတ်ဘူးသူကနဲ့သူအင်ကြီးကရောသွားပြီးတော့ပခုံးနဲ့ရောသွားတဲ့အတွက်အဲ့ကားတဲ့ပခုံးကိုအဲ့လောက်မတိတာစီနောက်တော့အင်ကြီးရွေးတဲ့အခါမှာလည်းဒီ level ပုံစံပေါ့အဲ့ level ပုံစံကိုလည်းသတိထားတယ်ဒီ level အဝိုင်းလို level အပြဲလို့ဝတ်မယ်ဆိုရင်အဲ့ပခုံးကားတာကိုပိုပြီးတိတာစီအဲ့ကျတော့အကောင်းဆုံး level ကဘာလဲဆိုတော့ဒီလိုမျိုး V shape ပေါ့ V shape ပုံစံမျိုးကိုဝတ်ပေးမယ်ဆိုရင်ခုနကားတဲ့ level ပခုံးကိုတွယ်လိုက်တယ်လို့ပေါ့အဲ့လိုမျိုးလေးဖြစ်သွားတယ်နောက်ခုနပြောတဲ့ရာ UA ကြီးတွေပေါ့ jacket ဆိုရင်လည်းအဲ့လိုပဲအခုမေဟန်တို့လုံမှာပခုံးကားပြည်တဲ့အတွက်အောက်ပိုင်းကိုပို့ပြီးတည်တအောင်လုပ်မယ်ဒီခါနဲ့တင်ပိုင်းကိုပေါ့အဲ့လိုခါနဲ့တင်ပိုင်းကိုတည်တအောင်လုပ်ဖို့အတွက်ဒီလိုမျိုးရိုးရိုး jacket တွေဒီ jacket ဆိုရင်လုံမှာဒဲလိုက်ပေါ့ခန္ဓာကိုယ်ကနေဒဲလိုက်စင်းတာအဲ့လိုမျိုးဒဲပုံစံကျတဲ့ jacket တွေမဝတ်ဖဲနဲ့ဒီလိုမျိုး jacket ပေါ့ဒီလို jacket ကိုဝတ်တယ်ဒီလိုမျိုး jacket ကသူ့ရဲ့ဒီနေရာမှာခါအနောက်မှာလဲခါကိုတိမ်ထားတဲ့အတွက်ခါလေးကိုပို့ပြီးတော့ခါလေးကိုပို့ပြီးသေးသွားပြန်ဖြစ်ပြီးတော့တင်ကိုပိုကားစေတင်ကားတော့ဘာဖြစ်လဲခုနမေဟံပြောသလိုပဲအပေါ်ပိုင်းကြီးပြီးသားခန္ဓာကိုယ်နဲ့ balance ကျသွားတဲ့အတွက်အဲ့လောက်ပခုံးကြီးတာမသိတာလို့အဲ့တော့အခုမေဟံတို့ဒီမှာလုပ်နေတာအပေါ်ပိုင်းကိုမသိတာအောင်လုပ်နေဟုတ်တယ်မလားအဲ့တော့အပေါ်ပိုင်းမှာဖြစ်နိုင်နေဆိုရင်အယောင်အနုလို့နောက်ပြီးတော့ design ပါတာပေါ့ print ပါတဲ့အင်ကြီးမျိုးအဲ့လိုမျိုးကိုရှောင်းရှောင်းပြီးတော့အယောင်အရင်လေးနောက်ပြီးတော့ဗျောင်အင်ကြီးလေးပေါ့အဲ့လိုမျိုးဝတ်တင်တယ်အယောင်အရင်ကဘာလုပ်ပေးလဲဆိုတော့ဝတ်လိုက်တဲ့နေရာကိုသေးသွားပြန်ဖြစ်စေတယ်အဲ့တော့ပခုံးအပေါ်ပိုင်းမှာဝတ်လိုက်တယ်ဆိုရင်ဒီကားနေတဲ့ပခုံးကိုသေးစရာဖြစ်စေတာပေါ့ဘောင်းကြီးချင်းနေအဲ့ဒါတွေရောဘယ်လိုရွေးရမလဲဆိုပြောကြည့်အောင်ခုမေဟန်တို့လုပ်နေတာအပေါ်ပိုင်းကြီးပြီးတော့အောက်ပိုင်းကခန္ဓာကိုယ်ကသေးတယ်လို့ဖြစ်နေတယ်အဲ့တော့ဒီအောက်ပိုင်းကိုတိတအောင်မြင်တအောင်လုပ်နေရနော်အဲ့ဒါလေးကိုမမေ့နဲ့ခန္ဓာကိုယ်နေရာနေရာကိုတိတအောင်လုပ်ချင်တယ်ဆိုရင်ရောင်အနုဝတ်ပေးတာအကောင်းဆုံးပဲအဲ့တော့မေဟန်တို့ကဒီအောက်ပိုင်းကိုတိတာပြင်နေဆိုတော့အရင်မှဆိုရင်လည်းဒီလိုရောင်အနုဖြစ်တဲ့ခြင်းတွေပေါ့အဲ့ဒါတွေကပိုသိတော့တယ်အဘိဒီအဖြူရောင် jeans ဆိုတခြားအရောင် jeans ဆိုအဲ့ဒါတွေကတင်မောင်းကိုပိုကားစေအောင်ဖြစ်စေတယ်အဲ့တော့မေဟန်တို့ရဲ့အပေါ်ပိုင်းကကာမီလာပခုံးနဲ့ပိုပြီး balance ကျသွားတော့ပိုပြီးတင့်တော်လာပေါ့နောက်ပြီးတော့ဒီပခုံးကားတဲ့လူတွေနောက်ထပ် shower ထားတင်တာဒီလိုမျိုး design တွေ print တွေပါတဲ့ pants ဆိုနောက်ပြီးတော့ palazzo pants ပေါ့ဒါက palazzo pants palazzo pants ကအခုဒီမှာညီမတို့မြင်နေတဲ့အတိုင်းသူကအောက်ပိုင်းကိုကားသွားတာအောက်ပိုင်းကိုကားသွားတော့ဒီတင်ကားတာကိုပိုတိတာစေတယ်တင်ကားတာကိုတိတာစေတော့ခုနအပေါ်ပိုင်းကကာမီလာပခုံးနဲ့တခါတည်းအချိုးကျသွားစေတယ်
สกัดเดรสเดมาสวยเลยคุณลุงมีว่าไม่เห็นพี่อาทาตุลุงมีตุ่นตุ่นปาบีรอดขาเลยเอากูกาตัวเดรสมีสกัดมีรามีว่าชาวตินเลยสกัดตัวมาสวยเลยคุณคิดซานี่สเกตเตอร์สกัดบ่ตุลุงมีกาตัวสกัดลีดอะลีดอะพอคงกาเลยดูดีด้วยลงว่าตินดอกลงไหมขับไปยูเมสวยเลยตุลุงมีสกินนี่เบลบ่อะลุงมีขัดเดดมีว่าชางเดนเลยนับเรื่องตุลุงมีเบลอพยักขัดจีจีบ่อะลุงมีว่าปัดเดนไอ้จ้ามาดิคาเตราปูบีตีดาบีรอเตียวปูบีรอตีดาปูกาเดียวเพียงสวยจูบูบูด้วยอุปกรณ์ยูเมสวยเลยเดี๋ยวมีสวยจูอัดโตบ่เลวินามากันนี่รามิวอะไรมีช่างเดนรามิวบาลูปีเลสต์คาเรที่ attention อะปะคงอุบ่ชิไลจันเนี่ยเอ็นยาวยาวตัวเราปะคงจีราปูตีดาสิเลยพี่เดี๋ยวมีสวยจูเชียบ่อะไรมีปูวิดเดนสวยจูว่าเชียสุดคาเรขนาดกูเชียเดียวพี่สิรอมีเห็นด้วยปีไรกาเนี่ยปะคงบ่อะไรเอาตะคาเรเนี่ยย่อตัวสิรอปูบีชูจ้าตัวခုစောင်းရဒီမာဒီ skinny jeans တွေ types တွေပေါ့အဲ့လိုမျိုးတွေဝတ်လိုက်တဲ့အတွက်ပခုံးကြီးတဲ့ညီမတွေအနေနဲ့ပခုံးကအပေါ်ကကားပြီးတော့ခန္ဓာကိုယ်အောက်ပိုင်းရှူးသွားတာပေါ့အဲ့လိုမျိုးမဖြစ်အောင်လို့ဖြစ်နိုင်လေဆိုရင်ဒီလိုမျိုးဖက်နက်ကိုပေါ့ဒီလိုမျိုး design ပါတာတို့ studs တို့အဲ့လိုမျိုးအစမ်းတစ်ခုခုပါတဲ့ဟာမျိုးတို့ဒီလိုမျိုး print တွေပါတာမျိုးတို့အဲ့လိုမျိုးတို့ဝတ်တည်တယ်အဲ့ကြမှာအောက်ပိုင်းကိုတစ်ခါလေးကြီးလိုက်တာနဲ့မျက်စိက attention ရောက်သွားတော့အပေါ်ပိုင်းကကြီးတာနဲ့ balance ဖြစ်သွားတယ်ညီမတို့ကလည်းအဲ့လိုပဲအယောင်ပါတဲ့ဖက်နက်မျိုးပေါ့အဲ့လိုမျိုးပိုဝတ်တည်တယ်မိဟာအခုဒါ heel ရှိလို့ပြတာပေါ့ညီမတို့ကအပားဆိုလဲဒီလိုပဲအယောင်ကတိတိတတဖြစ်တဲ့ဖက်နက်မျိုးပေါ့အဲ့လိုမျိုးရွေးဝဲဒါဆိုရင်ပခုံးကားရဲဆိုပြီးစိတ်ညစ်နေညီမတွေခုမိဟာပြောထားတဲ့ styling idea တွေကိုအသုံးချပြီးတော့ style ကြကြဝတ်လို့ရပြီနော်မိဟာဗီဒီယိုလေးကိုကြိုက်တယ်အသုံးဝင်တယ်ဆိုရင် like လုပ်ပြီးတော့တကယ်ချင်းနဲ့ share လုပ်ဖို့မမေ့နဲ့နော်နောက်ဗီဒီယိုကြမှာတွေ့တာပေါ့ bye